ပြန်ချတယ်ဣတိလာလူတွေဘက်မှာဘုရားသခင်ပါတယ်တကိုးကြီးမာတယ်သူတို့လာတဲ့ခီးတွေเนาะယေရီခေါဆင်ဘာမှလက်နဲ့မတုံးဘဲနဲ့သူတို့နိုင်တယ်ဆိုအဲ့ဒါကြီးကြားတဲ့ခါကျတော့ဒီဘက်မှာဂျေရုရှလင်မြို့နဲ့မင်းငါးပါးနဲ့ငါတို့ပေါင်းနေတော့အရှင်ပြီမှာမဟုတ်ဆိုတော့သူတို့ကကလင်ကကြင်နဲ့ညာဆင်ပြီးတော့မှယောရှုရှင်ကိုလာခဲ့တာเนาะယောရှုရှင်မှာလာပြီးတော့ချစ်ကြီးလာလို့ဒီအကြောင်းကကျွ
င်းစားဖို့အချိန်မရဘူးဘုရားသခင်တိုင်ပင်မှုအချိန်မရနဲ့အေးစေးသူကလက်ခံလိုက်တယ်ယောရှုရဲ့ဒီမှာသူအချက်မှားသွားတယ်ဆိုတော့အဲ့ဒီအချိန်မှာယောရှုကသူတွေကိုအိမ်မှာရေခတ်မှုထင်းခွဲမှုနော်အတွေ့အိမ်ဒီမှာအလုံးကဂီးပောင်တွေကိုထားလိုက်တဲ့ခါမှာအိမ်မှာဂီးပောင်တွေကိုကိုယ်ွယ်တဲ့နတ်ရုပ်တွေကအစအလုံးကဝင်ရောက်လာတယ်အဲ့ဒီအချိန်မှာဂျေရုရှလင်မင်းကြီးအာဒေါနာရှိတဲ့နော်သူနဲ့ကြံတဲ့အမင်းတွေပေါ့သူတို့ငါးမင်းကဘာလို့လဲဆိုတော့ဂျေရုရှလင်မင်းကြီးဟေဘရုန်မင်းကြီးယာမုတ်မင်းကြီးအာရှခိလာခိရှာမင်းကြီးအေဇလုန်မင်းကြီးသူတို့ကတိုင်ပင်တဲ့ဂိပောင်ကတော့တစ္ဆာဖောက်ပြီးတော့ဣတိလာနဲ့တော့ပေါင်းပြီငါတို့ဘာပြီးတော့သူတို့ကိုရှင်းရမယ်ဆိုတော့အဲ့ဒီမင်းငါပါပေါင်းပြီးတော့ဂိပောင်မျိုးကိုလာပြီးတော့တိုက်အဲ့တော့ဂိပောင်မျိုးကိုလာပြီးတော့သူတို့တိုက်တဲ့အခါကျရင်ဒီပုံတွေကလည်းတိတယ်သူတို့ကလည်းတကယ်လူလေတယ်เนาะသူတို့ကလည်းဥစားအနတ်တွေပါကြီးကိုယ်ွယ်တယ်ပေတင်ပါကြီးရှိတယ်သူတို့အဲ့လိုမျိုးမကောင်းဆိုးရည်လို့တော့သူတို့တိတဲ့ခါကျတော့ယောရှုစီကိုပြေးလာယောရှုစီလာပြီးတော့ယောရှုစီကိုသူကပြောတယ်အာကျွန်တော်တို့ကခင်ဗျားတို့ညာပြောတာပါတယ်အရင်ကကျွန်တော်အဝေးကြီးကလာတယ်မဟုတ်ဒီနားလေးကပဲလာတာအမသူတို့ကဟိုတော့ညာပြီးတော့အဝေးကြီးကလာတာပါဖက်နဲ့ကြီးကြီးလိုက်ဆုပ်ပြက်နေအင်ဂျီလည်းဆုပ်ပြက်နေတာမဟုတ်လာတော့ပူပူနွေးနွေးဖုတ်ထားတယ်မဟုတ်ဒီအခုမိုတက်နေပြီဆိုတော့ယောရှုကအဲ့လိုညာပြောယောရှုအဲ့လိုယုံလိုက်တာအမှန်ဆိုဒီနားလေးမှာပဲနော်အဲ့ဒီနားလေးကသူလာပြီးတော့ညာဆင်ပြီးတော့ချစ်ချစ်ကြီးလာလောက်သွားတာဆိုတော့အင်အားရှိတဲ့ဘက်ကလာပေါင်းတာအဲ့တော့ပြောတာအဲ့ဒါကျွန်တော်တို့လာတိုက်တော့မလာပြီးတော့ဂူညီပါတဲ့ခင်ဗျားလည်းကျွန်တော်ချစ်ချစ်ဖြစ်တဲ့အတွက်အဲ့ဒါယောရှုကလည်းသူ့ရဲ့လူတွေဖြစ်တဲ့ဂိဘုံလူတွေကိုလာတိုက်မယ်ဆိုတော့ကဲလာသွားကြဆိုဂိလကလာကနေတက်သွားပြီးတော့အဲ့မှာဒီမင်းကြီးငါးပေါင်းနော်သူတို့စစ်တိုက်စစ်တော့ယောရှုကအစ်ပြူဟာတိတ်ကောင်းတယ်။သူကညာအချင်းချင်းမှလူချေတိတ်တဲ့ခါချင်းမှသူတစိလက်တပြည့်ဘူဟာကိုတုံးပြီးတော့အဲ့ဒီမင်းငါးပါးစီတောက်ပြီးတော့မင်းကြီးတွေကိုပဲဖမ်းလိုက်တယ်။မင်းကြီးတွေငါးပါးကိုဖမ်းလိုက်တယ်။ဆိုတော့ဖမ်းပြီးတဲ့ခါမှမုံလေးနဲ့ခါကျတော့တိုက်ပြီ။နော်စစ်တိုက်တဲ့ခါကျတော့ကစင့်ကလေးပြေးရတယ်။ဒီဥစားမင်းငါးပါးနဲ့နော်သူတို့လူတွေအကုန်လုံးကပြေးရတယ်။အကုန်လုံးလိုက်တယ်။လိုက်ပြီးတနည်းပြေးတနည်းနောက်ဆုံးနော်ဟိုဟာစစ်တဲ့မကုံသေးဘူးမကုံတော့ယောရှုကဘယ်လိုစဉ်းစားလဲဆိုတကယ်လို့ငါအချင်းရှိတယ်ဆိုရင်တော့ဒီလူတွေအားလုံးငါတို့အပြတ်ရှင်းနိုင်မယ်တဲ့မိုးမချုပ်တော့နော်အဲ့တော့မိုးကလည်းမချုပ်အောင်လို့ဆိုတော့ဘုရားသခင်ကလည်းသူ့ကိုပြောထားတယ်ဒီလူတွေအားလုံးကိုမင်းလက်ထက်ကအမယ်သူတို့ကို၆ဆံမလို့ဘူးဆိုတော့အဲ့လိုပြောထားတာရှိတော့ तू ကလည်းတကယ်လို့လည်းအချင်းရှိမယ်ဆိုတော့အကုန်လုံးကိုရှင်းနိုင်မယ်အဲ့တော့ तू ရုတ်တရက်ဝင်းကျင်တော့သူ့ကိုလမ်းပြတော့ तू ကဆုတောင်းလိုက်တယ်ဆုတောင်းတဲ့အခါမှာအိုးနေရက်နေလို့နော်ရက်နေလို့ဘီပောင်ပေါ်မှာရက်နေလို့အိုးလာတင်လဲပဲဒီဟာရဆုံးဂျိုင်းထဲမှာရက်နေလို့လို့ဆူတောင်းတယ်ဒါမဖြစ်နိုင်တဲ့ဆူတောင်းချက်တော့နေကိုရက်ခိုင်းတယ်လက်ကိုရက်ခိုင်းတယ်အဲ့ဒီမှာဆူတောင်းတာနဲ့တပြိုင်တည်းနေကလည်းရက်သွားတယ်မသွားတော့
ရန်နေတယ်ဘီပေါ်မှာဟာယုံဇုံမှာအဲ့မှာဂျိုင်းမှာတခုနေရာလဲရန်နေတယ်ဆိုတော့မိုးမချုပ်တော့ဘူးအဲ့ဒီအချိန်ခါမှာကြမ်းရှိတဲ့မင်းငါးပါအကုန်လုံးရဲ့စစ်တွေကိုအဲ့ဒါဖြိုခွင်းပြီးတော့တိုက်ခိုက်တယ်ခြေမုန်းတယ်ဘုရားသခင်ကလည်းဘာလို့လဲဆိုတော့သူတို့ရဲ့ဘက်မှာရပ်တည်ပြီးတော့ကောင်းကင်ကနေမူတီကြီးတွေချတယ်မူတီတွေချတော့အဲ့ဒီလူတွေကရောရှိလို့ဒါနဲ့တက်တာတဲ့မူတီကျွေပြီ
ဆိုတော့အဲ့ဒီဇာလံအဲ့ဒါကစစ်တိုက်တဲ့အကြောင်းတရားလို့ကျွန်တော်ဒီနေ့မပြောနောက်နေ့ကျရင်ကျွန်တော်ပြောမယ်ပြောမယ်ဆိုတော့ဒီနေ့ကအဲ့ဒီအောင်ဆရာကောင်းတဲ့စွတ်တောင်းချက်အောင်ဆရာကောင်းတဲ့စွတ်တောင်းချက်မဖြစ်နိုင်တဲ့ဒီနေ့ကဘယ်လိုလိုရက်သွားလဲလာဘယ်လိုရက်သွားလဲဘုရားသခင်ကဘယ်လိုလှုပ်လိုက်တယ်လဲဆိုတော့အဲ့ဒီအကြောင်းကိုပြောပြချင်တာဒီမှာကျွန်တော်ထဲမှာဒီဟာကတက
ကျန်းစာကတခုမမှရင်တအုပ်လုံးမမှဘူးတမတရားနှုတ်ကပတ်တော်တခုမှရင်အလုံးမမယ်ကျန်းစာကမှနေဆိုတာကိုတက်တည်ပြဖို့ရန်ဘုရားသခင်ဘယ်လိုလှုပ်ထားတယ်လဲဆိုတော့အဲ့ဒါကိုကျွန်တော်တိဘူးလို့ရတယ်အဲ့ဒီအကြောင်းကိုကျွန်တော်ဒီနေ့အဲ့ဒါကိုခေါ်ပြချင်တယ်ဆိုတော့ဒီနေမင်းရတ်သွားတယ်လာကလည်းရတ်သွားတယ်အဲ့ဒီရတ်သွားတဲ့အကြောင်းနဲ့ပတ်သက်ပြီးတော့ ကျွန်တော်လူတွေကဒီတိုင်းမနေဘူးလေ့လာတယ်ရှာဖွေတယ်ဆိုတော့အဲ့ဒီရှာဖွေလေ့လာတဲ့အရာတွေကိုကျွန်တော်ကြည့်ပြီးတော့နှုတ်ကပတ်တော်နဲ့ဒီကနေ့သိပ္ပံပညာရှင်တွေသူတို့တွေးဆုံတဲ့တွေးရှိရတဲ့အရာတွေကိုကျွန်တော်ပြန်ပြီးတော့လေ့လာဖို့လုပ်တယ်အဲ့မှာသိပ္ပံပညာရှင်တွေရှိတယ်ပထဝီပညာရှင်တွေရှိတယ်တမိုင်းပညာရှင်တွေရှိတယ်နက္ခတ္တဗေဒပညာရှင်တွေရှိတယ်အာကာသသိပ္ပံပညာရှင်တွေနော်
ပြောင်းနေတယ်ပြောင်းနေဆိုဘယ်လိုပြောင်းလဲဆိုတော့နေပေါင်းထောင်နဲ့ချီပြီးတော့အဲ့ဒါတွေကိုတမိုင်းပြုစုတယ်လို့လို့ရှိတယ်မေခုနေဘယ်ရဲ့ဘယ်လာမှာဘာတွေဖြစ်ခဲ့လဲအဲ့ဒီတမိုင်းနေရှိတယ်အဲ့ဒီတို့အကုန်လုံးလေ့လာပြီးတော့ကြည့်လိုက်တဲ့အခါမှာဘာတွေ့လဲဆိုတော့အဲ့ဒီရက်တည်းရဲ့ပြောင်းနေအောင်တွေ့ရအားလုံးကတွေ့တာဆိုတော့ကျွန်တော်ထဲမှာရှိတဲ့ဥစ္စာကိုဒီကနေ့တို့
Babylon Lugidia, Tura, Pinyashinia, Chronological Tura, Matarashi, no, Kunia, Piccadin Matashi. So Ella would do Chi, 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 during the 7 years yawed Kama, Ella Ingani Chini, Ingani. So the degree to don't have Piccadin would not be on Labiro, Eddie Julian, the 7 years yawed at Pian Toilet Kacharo, Eddie Nia Boothuni. So yet, yet the Yaka, Piani there. Nega to the Yepiaumi. So Elaga Dini Tamaima, Pian Shadelu, Anua, Tushi Tare, Nilum Yari Hari, but the Mai Pinyashin, so Akunua, Yizatara. The young Tenga Turam, Anum Kunia Pinyashin, Amumuani, Tushi de Tushi, Ejang, Ludia, no Chansagam, Mamu, Ni Yatesrajan, a debut machine, Valu Yatomne. She get it, the Maya. Tanda yi yi taramu, to me, I say, kuyi ne yi taramu. The gay pchit de hago, matan tin tara, pchit de sura, erago, etura, popiagin. So, elasu in hobby, tape and makayu, tape and pian and makayu. Babin lesu in, jeru tiraga, niga yap, yapu tozam shiu. Niga yan in jeru tira. Such a wala majority a kamalaga gabau pani. Gabau pani de lie. Eddie Kabaga, Nihu Panira, the Kutuku Panira, Niga Yanir, no, Kabaga Nihu Panir, I don't need Mucho like Mulin, like Mutli, Elo Pinira. So, Ta Makaibu, Tapan Yamakaibu, Pinira, and Makaibu. So, Luriello, Tavi met the Geranchi, the Kama, Niga Yamnihu. Nia, the Gay, a Shane Chimas on a Tohanira. Nia, a shame, a hunet to honey there, any shame, hunet to honey there, Gavale panide, to honey the Gavama laga le panide, any lumu ni such a wularia, billionaire shibroshi, Ozia Kaunusa. Any ya anua, uti chet the kugu to honeyra, Tania go to honey, such a wala the kunua. Now some big with young messura let your room be asking a pinsin tabula shi, destination, final destination, shi. So the gay, Ozia Kaun, tape and Makai Mulu, Pion, a pishini, Niga, shame, hunet.
ตัวนี้แหละคีมาเนาะที่โจยตะคูဖြစ်တယ်ဆိုတာကိုအဲ့ဒါကိုတွေ့တယ်ဆိုတော့တဘာဝပညာရှင်တွေကဘာပြောလဲဆိုရင်အောက်တဟုတ်ပြီဒါပေမဲ့တဘာဝနဲ့တွေ့ကြည့်မကိုက်ပြန်ဘူးတဲ့ဘာဖြစ်လို့ဘာဖြစ်လို့တဘာဝနဲ့မကိုက်တဘာဝကအတိတ်တည့်ပြောက်လို့မျိုးနေရနေလို့မရဘူးရနေလို့ရှိရင်တခြားဂျူတွေအများကြီးရှိတယ်เนาะတခြားလာတွေဂျူတွေအများကြီးကတိုက်ခိုက်ကုန်မှာဗောတဘာဝเนาะ the law of nature နဲ့စန့်ကျင်နေတယ်ဒါပေမဲ့လူတွေကthe law of nature ကိုစဉ်းစားတဲ့အခါမှာ ဒီတဘာဝကတဘာဝရဲ့နေရာမှာ the law of nature ဆိုတာဒီနေ့ဒါပြင်လာပြင်နေဝင်ဘယ်လိုသူအချိန်နဲ့သူအမြဲတမ်းအဲ့လိုဖြစ်နေရမယ်ဆိုတာအဲ့ဒါ the law of nature အမြဲတမ်းမပြတ်ရှိနေရမယ်เนาะအချိန်စင်းနဲ့တွားနေရတယ်ဒါပေမဲ့ပြန်စဉ်းစားကြည့်တဲ့အခါမှာ the law of nature ဆိုတာမရှိဘူး ဒီတဘာဝကဖျားသခင်ကဖန်ဆင်းထားတာအဲကြောင့်လူတွေကအလုံးကဒီလောနေချာနော်ဒီလောနေချာဒါပေမဲ့အဲ့ဒီအပေါ်မှာဒီနေချာဒီတဘာဝကြီးကိုဖျားသခင်ကဖန်ဆင်းထားတာဖျားဖန်ဆင်းထားတာဖျားကသူဖန်ဆင်းထားတဲ့တဘာဝသူရွေ့လျားခိုင်းနေတဲ့အရာအလုံးကိုရက်စွင်ရက်ဘုခိုင်းဖို့ဖျားထဲမှာတကိုးရှိတယ်ဖာဝါရှိတယ်ကျွန်တော်တီထွင်ထားတဲ့နာယီတစ်ခုကိုရက်အောင်နာယီထွင်တဲ့လူလာလို့ရတယ်ကားထွင်တဲ့လူကားရ
อันนั้นพูดยี่เดียวแล้วจีเลยดอกบาปีเลยจังหวะกาเปลี่ยนนี่ลูกงาเปลี่ยนไม่เหมือนสุดดอกตัวจีเลยเพิ่มเพิ่มไปแล้วเชลล์เข้าเลยนะก้ากองด้วยอ่ะเขียนตัวไล่แล้วสุดดอกไม่เอาไปดูเลยสุดดอกอ่ะงาMr. ตลอดนี้ชาบมาพี่อาอาชีพสิ่งนี้ตัวนี้มั้งพี่อาที่เขียนพันเซนทาร์เลยไอ้เจ้าตัวยาส่วนยาลุยอะไรตัวที่มายาเด็ดตัวชาญยาบาปเชื่อไหมสุดอารมณ์พี่อาที่เขียนพิเศษปีละยันตอนนี้พิเศษเนี่ยตะโกนเนี่ยพิเศษเนี่ยพี่อาที่เขียนพิเศษสุดเอาไอ้เราตัวไอ้เราเบลเบลกันนี่จีจีแต่มาจังหวะมาพอบยาเลยเนี่ยยาตัวเลยลายยาตัวเลยสุดไอ้เราอามันที่ยาพิเศษที่สุดยาแต่มาที่ยาพิเศษสุดเอาพอบยาเลยวันนี้เราไม่ตื่นไปเราพอบยาเลยจุดเดียวไอ
ဒီနားလည်ခြင်းကိုကျွန်တော်ကခု TV ကြည့်တယ်ဗီဒီယိုကြည့်နေတယ်ဟိုးလုံးကလူရိုင်းနေစိုးသွားပြောင်းကအဲ့ဒီ TV ကြီးဘယ်လိုကြောင့်အယုတ်တွေလာတယ်သွားပြောင်းရင်သူတို့နားမလည်ဘူးကျွန်တော်လည်းခုနားလည်မှာမဟုတ်ဘူးကျွန်တော်ကြည့်ပဲကြည့်တတ်တယ်ဘယ်လိုလိုအယုတ်လာတယ်ကျွန်တော်နားမလည်တာအများကြီးရှိတယ်ဒီတဲ့ခင်မိတဲ့အရာတွေအများကြီးရှိတယ်အဲ့ဒါနားမလည်နိုင်ဘူးဟိုးခင်တုန်းကနောက်တနေ့ကျရင်လက်ကဘာပေါ်မှာလူ3ယောက်ရောက်လိမ့်မယ်လို့ပြောခုကသူလက်ခံမှာမဟုတ်ဘူးနားမလည်နိုင်ဘူးဖျားတခင်ရဲ့ net shine တဲ့အရာတွေကိုနော်လျှို့ဝှက်ထားတဲ့အရာတွေကိုနားမလည်နိုင်တဲ့အရာတွေအများကြီးရှိတယ်။ဖျားတခင်ကသူစေခိုင်းနိုင်တယ်ရက်ခိုင်းနိုင်တယ်တွားခိုင်းနိုင်တယ်ဖျားတခင်စီမံပိုင်ခွင့်ရှိတယ်ဆိုတော့အဲ့ဒါကိုပေါ်ပြခြင်းတာ။အဲ့တော့တမန်ကျမ်းစာမှာတမန်ကျမ်းစာကိုဖတ်တဲ့အခါမှာကျွန်တော်ကဟာနားမလည်တာရေအများကြီးရှိတယ်တဏှာကြီးဆန်တဲ့အရာတွေအများကြီးရှိတယ်။တခုမှတဏှာကြီးဆန်တာမရှိဘူးအကုန်လုံးကတမန်တရားနုကမတော်ကဖျားသခင်ဝိညာဉ်တော်မုတ်သွင်းထားတဲ့ကျမ်းစာဖြစ်တယ်ဆိုတော့အဲ့ဒါကိုပေါ်ပြခြင်းတာဆိုတော့အဲ့ဒီမှာသူဆန်းတဲ့ဖြစ်ဖြစ်တခုကဘာလဲဆိုရင်လူတွေကမေးတယ်အဲ့ဒါဆိုရင်ဒီအဖြစ်တီနော်အောင်းစရာကောင်းတဲ့ဟာဆိုရင်ကျမ်းစာထဲမှာပဲမဟုတ်ဘူးတမိုင်းထဲမှာရေးထားဖို့ကောင်းတာဗောဒါဆိုရင်လူတွေအားလုံးလည်းသိသွားမှာဗောတမိုင်းထဲမှာရှိတယ်တမိုင်းကျမ်းစာမှာတမိုင်းစာအုပ်တွေမှာနာမည်ကြီးတဲ့နိုင်ငံလူမျိုးတွေရဲ့တမိုင်းတွေမှာအဲ့ဒါရှိတယ်အများကြီးရှိတယ်ဥပမာအဖြစ်တရုတ်တမိုင်းမှာရှိတယ် the longest day ဆိုတာအိမ်မတန်ရှီလျားတဲ့ရဲ့ကြီးတဲ့တမိုင်းမှာရှိခဲ့တယ်ဆိုတာတရုတ်တမိုင်းမှာရှိတယ်ပီရူးနိုင်ငံမှာရှိတဲ့အင်ကာလူမျိုးတွေသူတို့ကလည်းဒီအောစီယာကောင်းတဲ့ပညာတွေရှိတဲ့လူတွေသူတို့ရဲ့တမိုင်းထဲမှာလည်းရှီလျားတဲ့ရဲ့ပျောက်ဆုံးနေတဲ့ရဲ့တဲ့ကဘာမှာရှိခဲ့တယ်ဆိုတဲ့တမိုင်းရှိတယ်ဒါဒီကိုလေ့လာတဲ့သူကအဲ့ဒါမက္ကဆီကိုမှာရှိတဲ့ဒီအန်တက်ဆိုတဲ့သူတို့ကလည်းအော်စရာကောင်းတဲ့အသိဉာဏ်တွေရှိတဲ့ပုံကသူတို့ရဲ့တမိုင်းမှာလည်းရှိတယ်သူတို့ကလည်းဒါကို chronological ကြည့်တဲ့အခါမှာတမိုင်းမှာရက်တရက်ကပျောက်နေတယ်အင်မတန်ရှည်လျားတဲ့ရက်ကြီးတရက်ရှိတယ်ဆိုတာကိုအဲ့ဒါကိုပြောတယ် Greek philosophy ရဲ့ Greek ပညာရှင်တွေကတကယ်ကိုနာမည်ကျသူတမိုင်းရတဲ့ပုံကိုတွေကလည်းဖော်ပြတယ်အဲ့ဒီ Greek တမိုင်းပညာရှင်ဥစ္စာပေါ့သူနာမည်က Herodotus ကလည်းအဲ့ဒီအကြောင်းကိုရေးထားတယ်
ဆိုတော့ဒီကဘာမှာအိမ်မတန်မှကြီးမားတဲ့တမိုင်းပညာရှင်တွေအားလုံးကဒီရက်တည့်ရဲ့အကြောင်းကိုရေးထားတယ်ဒါကကျမ်းစာထဲမှာရှိတာကိုရေးတာပေါ့သူတို့အပြင်မှာရှာဖွေတွေ့ရှိတဲ့အကြောင်းကိုရေးထားတာအဲ့ဒီရက်ကဂျူလိုင်20ရက်နေ့ရောရှုနဲ့ရောရှုကအမော်ရီလူတွေကိုတိုက်ခိုက်တဲ့အခါမှာဘုရားသခင်စစ်ကူခဲ့တဲ့နေ့အဲ့ဒါကိုခေါ်ပြထားတာကိုကျွန်တော်တွေ့ရတယ်ကျွန်တော်အီဂျစ်နိုင်ငံရဲ
Ajar jono pabu yang lu ada. So ini di di macam jono aku ni, aku kata jono lu ber, jono jansa pabu. Mau payah dengan pabu, pada lu le, biar pabu yang tu, alam tu gua payah dah. Ima sama, biar tu kena jono gu, wenye kong abe le, amian pun abe le selalu. Enak hobi aja ni. Di sana, tadi kali tu kujono hobi aja ni. Adi lu a, biar macam nak, uza apa, scientist, uza space scientist, betul a, nak ada uza apa. Akada tipan penyiasin. So akada tipan penyiasin ada tu lah. Lila ni, dia canggung tu lila ni. Lila ni kama, ini mah, ye tu ye piang ni deh selalu tu tu deh. Nau tu tu deh. Nau tadi Amerika ni Yale tak kedua masih ya profesor tu ada nak kata penyiasin. Tu ada lila ni kama, tu tu ni tu ni tu si cekak tu ni deh. So lah tu ni tu ni deh kacara. Di Yale ni profesor ni, mereka, hobi asal edwin mana British penyiasin ya. Kerja jangsa sama, ye tu ye piang ni dah. Dengan mana jangsa kan makan ni sekarang ayam bilah lu, mire. Kalau di British penyiasin, macam mu jangsa gua macam mu dah, kebab apa, huza, tamai mah siapa itu sih lah di jangsa ni macam mu, mungkin kerana pasi balai jangsa gua pasi lai, kerana biar biar lai balai mungkin kerana pasi panjang tu lai macam tu, ini juga profesor kat tu senkor lekat jauh tu apa deh, panjang panjang ni ini. Yoshu the sen satong set lego yao de ka jo ai ma tui dwa ye te ye piao ni de so ye te ye piao ni da so ra wo tui dwa de ka jo ho bi so ra yong mi ma la chan sa the ma shi de loka ma phit phit khae le akata ye de a long ye a ya ga chan sa ga nya ra mu da chan sa man ne so le a chang mo pyo da ai an ne di sa a jun ga pyo de hout do hu ba de da mae ma ni de de tu sha pui tui shi tha ra ga Ini piang tua ni, ye ti ye ka, ti ye apa yang mahu? Nasib tahun na ini ni, mana nasib piang ni lah? Nasib lina ini mahu piu. So, eh jamu chance aga nasib lina esok, nasib lina apa si dia piu ama mana? Oh, aku a ye, mana lazy kawan ni? Mana lazy kawan ni? Chance aga mampu le, mahu mahu tu ada piu le. Eh ni dia ye profesor piu le. Eh so, sepalaiung, sepalaiung tu le macam lor. Tu a jangsa payen payen ni bermaya yau dua ratus, tuan yang zuin seluruh tahun, nasi ngai sih seti ma, yau dia kacau la, ayam mana lazy pihon tu? Dikeh awak ni yang kau nak faham, ayam angga udin sih amian pula hezki meni cang, no hezki men cang ayam, elah lu faham tu? Tuan yang zuin seluruh tahun. Nasanya sesetia mabah ye salah sini. Hezki mengalah, tahun apa dia ngah nagu piang siwe, tahun ye lono ngah di bayman lodo tu ya daya lemi suro, abe lekna tete sih ni hu mele hezaya ga. Tahun apa dia mengno sih di tan piro mumi hu tahun apa dia ten a piro mula tan no lekna tete hu ga aye di sece tu ya milo, sece so ya milo hu milo hezki mengah sece tulai. Tuduh alam masih sece sebahu pioli profesional di tahun apa asu tahun no akak akak di ne dain nai poma akak I ne dain nai poma sece sebi aje ko sece pion siromu iye. Enah hezekia tu pialikin tahun su tahun akak pialikin no nanya ambro tu ko atas ngani siang lode kama he me bimana utia lime. Atasin me, ngah elu atasin, bila mana tanya buian tu, balik na sil leh sura, pihak kena balik na bime. Eli ati balik na balik sura, ni tanya, ni naya go, si go sece tu yang la, naku sece, so yang melu jenah piola sura. Ia si tu la alu le, naku sepira, naku sura melu kete sura, naku sura lewa sura, ni tanya, naku sece sura le, sece yo sura le, sece sura aga aku naya tu yang mana leze. Yoshu, the same, Satan said Lima, Naset don't I, Menin the say.
Diman seluta sama minit lese pangai nasi lina itu be. Tiap jauh dah ada dia, sama di penyiasin ni, nakata penyiasin ni, space scientist, chronological tu. Terus alam pangai lo syarikat, sama jangan lah tema sini. Jangan saga sama ni mah mesungu, tersekam mah mesungu. Alam ah mangkane dia le so, elah kuabja cina. Amin. Piat kini nukupa doa, takuhusi de, takuhusi de, jangan sahupi de. Piat kini sama sutau naga takuhusi de. Piat kini sama sutau ne usah luaya sutau jemu, nihku ya balu sutau. Piat kini nanya le, luaya sekarang nanya le, nihku ya ni segi de. Piat kini sama sutau ne kama. Ini jono jangan sahupi kini sutau jemu priority, jono ye yang jitu dunia anu ye, utai time ni ama time, elah jono ye ada tuju apa de. Elah aku kopi aja ni. Elok pihak tu kena bagu suruh je ni alat ini. Chance ane tamai ni kai dah dah libe pihak je nama. Pihak tu kena message berita ni di tema. Ini message tunggu apa ni so? Pihak tu kena kayu tu saya si dongu lo pihak pih deh so lagu. Jangan lu gugat sih je ni. Yang si tu saya selima jita laga. Pihak tu kena ni gugat ya ni sih le, lagu ya ni sih le. Baca ni so lo. Piat kini itu labeh mas setai domu ini. Piat kini itu labeh mas setai domu itu. Piat kini lu itu lagu gayut saya sihir piat kini. Cepat. Itu labeh piat kini Yakoga ini cakap kan mesan lagu cishut gelu piat kini gayut saya to tekan orang pusing ni piat kini piat kunci piat piat cepat. Edi itu lagu terlalu ti mesan lagu itu gayut saya de piat kini. Di ni kemianan cenderung lagu New Israel ada. No, itu lalu mewah tiri. Jangan lugu gayus tak say, siapa pihak kempi de. Jangan sultan aku nanya orang pihak kempi de. Jangan duka yang ni lalu lilu mesuwe cishu ni de pihak kempi de. Jangan duka yang mau jangan naga mas si songsu mau melulare pihak kempi mita kempi de. Gayus say siapa pihak kempi de so lalu elah aku pihak jenah. Amin. Dudi ada ku pihak kempi abah message pejeng le so lalu. Di ni jangan pihak lekas nego sekan ya say wa. Negu sekian ya sahaja Yosu sudah mahu pihak kini akan ada pihak kini ye guna pain kau bahasa ye guna pain pelan ini pain kau dale ye lain tu tak kah dia kama ya lalu pula kama anuah terlomba melawa kono ya sahaja dale asyik aku ni pini desu ni la kono gu ya balu pula kama nasi tau nai nasi mungkin nasi ya dale ema pihak siapa degusin pih desu lau jumu pula cina. Pihak tu kena degusi, tu mesti naik nama siu, tu mesti ramai siu, jangan lu mukai naik nama siu, jangan lu mesin naik pet nama siu, tu mukau naik yoga nama siu, jangan lu mukai saya naik lumai nama siu, jangan lu pihak tu kena alam mesti naik pihak, pihak dia sudah jangan, oh ini lari urat tisni, jangan lu urat tisni, jangan lu gu awin sirah pihak tu kena pihak dia sudah, tu dia cepat pihak cina, amin. Nasib tu kena pihak bawa mesir pergi leh sudah, pihak tu kena jangan lu yau si dah. Mah, jinnya tak chance sih le sebab tu sejenis. Ini chance ya pada sini. Ini la lumiu di dia amori lu dia sih ni dia makau macam ni dia ni, no. Ni ya tu cina tu, ngam ni pi ngaku ni nama nama piau. Yang tu gua macam mau pi macam, ini mah tu dia sih ni le. Ajaran yang menji dia kalau belok, laja di menji dia bawa cerau tenhalai. Yang tu bawa cerau tenhalai awamnya jenguk pira. Aumnya jenis la. Enak lugu nasi dah pelanamu. Di ni jono insan yade. Jatuh na alam ye apa macam jono sih de. Jono apa pihak kena yang tu ye apa macam cerau nenek sa. Yang tu gua aumnya nenek aumnya tu deh pihak. Jono gua pita bila. Tapi macam sih. Eni cerau macam kredo ye sih pihak. Biar yang gua ngai lima. Nenek sih dong pihak kena mula gua sanya me. Betul mah bawa mah sanya nenek yang macam lali me. Pihak kini ada ni jangan gua alam pihak ada chain pihak ada, ini chain atau apa cuma jangan murus sayang, jangan belau atas sih umur jangan matiu, dia itu nama jangan belau ti murus sayang jangan matiu, kami ada le belau ti di mana ni matiu, belau ti atas sih matiu, ini atas sih ni chain atau apa cuma pihak pihak ada aku yang ye pihak, dia tu tahun ni aku ye mah, pihak kini tu atas sih mube, pihak kini tu murus sayang mube. Pihak kini yang jangan sahul pahu, pihak kini sudah mu, pihak yang degone, pihak yang bono tinjau, lalu yang tuh ber, elah pihak kini jangan uti sejina, pihak di cima kau ini beli, kerja kau ni ngah, acen si dong, pihak selalu dia mula usang, acen si kai lola saya, acen si dek kama, pihak kini sekarang jangan di ni, kau zaman cipta dia sura, elah aku pihak jine,
Damit the thing comes on the cool about this way. Loka wa ni ne nya shi de. Amao ne a le ya la de. Chanu yao twa de niya ga yao ya me niya ga be ro ma amao ma shi de niya go yao da me. Kaung kin nai ga, kaung kin chan da. Thawra le ni de niya. A mye na aung myin chin ne, a mye na jwe jwa chin ne, a mye na chi mu wan chin ne, phan ye bi mo ma tan shin tu mya ne a tu jwe jwa ya me niya yao me sa da go phaya khin chanu go phaw pya da de. Amen. At our journey destination, we have a message about it. Can't sit down here. Jesus, Papa, Gloria, and Jesus, the Marie, Gloria, the Goshi, Gloria, Nukabado, Mankan, Sit down, Jim, up here, Pinin, of the Happy Jungle, the Yoshua, Twitch, and Matamutia of Peter, Gloria, Jesus, the Marie. Don't go, can you decide she don't rock the Happy, Chibber, and Jesus, the Marie? The guru ashamed with Jesus the man. ဘုရားရှင်ဖျားကြီးအမှုတော်မှာဆက်ကလုံဆောင်ရတဲ့ကျွန်တော်ရဲ့အချိန်ကြီးမကုန်ခင်မှာနောက်မကြခင်မှာတကယ်လုံဆောင်နေတဲ့မှုတော်မှာဆက်ကနေတာဒါပြင်ရောက်စတဲ့ဘုရားရှင်ကောင်းကြီးပြုဘုရားဖျားရဲ့နှုတ်ပတ်တော်ကိုအချိန်ဘုရားဖျားဆုတောင်းခြင်းဘုရားဖျားကြီးရဲ့တင်းတော်ဗိမာန်တော်များတဲ့ဒါနာတော်ကြောက်ပေးမှုခြင်းမှာစာရအနေအဆုံးတူအားမဆာခြင်းအပံကိုယ်ရဲ့မှုတော်ဆောင်ရွက်နိုင်ကိုကျွန်တ
ဒီကနေ့ဒီအချိန်ကနေဒီရောက်ရှိတိုင်းကိုလည်းဒီလိုကောင်းကြီးပြည့်စုံအောင်ပါကဲတင်ပိုင်းရှင်ခရစ်တော်ယေရှုပြန်နာမတော်နဲ့ဘုရားကိုယ်တော်